ဆိုင်းဆရာဂျာနယ်ကျော်ဦးချစ်မောင်ဤဝိတ္ထုတို့များဘာကြီးကျန်နေထမ်းတစ်ဖျားလောက်ရှိပြီဟုဆိုလျင်ပင်ဘာကြီးကျန်သည်အိမ်ရှိကွက်ပြက်ကလေးပေါ်တွင်ဒူးတစ်ချောင်းထောင်မိထိုင်ကာစီများရွှဲနေအောင်ဆန်းထားသောပဲပြုတ်ကလေးကိုတဖြည်းဖြည်းဝါးမြုံရင်းလက်ဖြည့်ကျန်တောက်လေ၏မျက်စိနှလုံးမှာကမိမိဤတသက်တွင်အခါပေါင်းရာထောင်မကဖက်ရှုသုံးသက်ခဲ့ပြီးဖြစ်၍ဟောင်းနှံဆုပ်ပြက်လျက်ရှိပြီးဖြစ်သောဓမ္မပဒဝိထုတော်ကြီးကိုစာလောင်မှုတိတ်စွာဖက်ရှုနေလေ၏အိမ်ရှိအိမ်ဝရဏကလေးမှကောလီကျောင်းသားတိန်အောင်သည်ဘာကြီးကျန်းကိုအမြင်ကပ်သောကြည်ချင်းမျိုးဖြင့်လှမ်း၍ကြည်ကတဲ့ဒီဖူးကြီးဟာတနေ့လာလဲစောင်းအဟောင်းနှံအဆုပ်ပဲ့တနေ့လာလဲစောင်းအဟောင်းနှံအဆုပ်အပဲ့နဲ့ကြည့်ရတာမြင်ကပ်လာပြီဒီအဆုပ်အပဲ့တွေဖတ်ပြီးဒီမျိုးမှာလူထကြီးလုံနေတာပဲလူတွေကလည်းဒီဖိုးကြီးကိုကဘာပေါ်မှာအတော်ဆုံးထင်ပြီးမေးလာဆန်းလာလုံနေတာဟာတိတ်နွားကြတာပဲအင်မတန်အစ်စ်အစ်စ်တွေပြောင်းလဲဖြစ်ပြနေတဲ့ခေတ်ကြီးမှာသူ့စာအုပ်အဆုပ်ပြက်တွေဖတ်ပြီးလူထကြီးလုံနေတာလူမျိုးသားတွေကရည်ကျင်ကြမှာပဲမျိုးကကွာကိုကြပါတည်တယ်ဒီထဲနေလို့လဲပါတာပဲဟုဖျားစင်၌စွန့်ကပ်မီပြုနေသောနှမကလေးညွန့်ဝေကိုလှမ်း၍ကျိမ့်မောင်းပြောဆိုလေ၏ညွန့်ဝေလည်းလင်မင်းကလေးကိုအသာအယာချကမျက်နှာသုတ်ပေါ်ဟာကိုပခုံးပေါ်သို့ပြည့်၍တင်လိုက်ပြီးနောက်အကိုကြီးကလည်းတိတ်ခတ်တာပဲအကိုကြီးဘာသာအကိုကြီးမျက်မုံကျုံုံနဲ့အားမရဘူးသူများတွေကိုပါမှုချိုးမြစ်ချိုးလိုက်ပြောနေတာပဲဘာကြီးကျန်ဘလောက်ကြမ်းတက်တယ်ဆိုတာအကိုကြီးမသိရင်အကိုကြီးဟာဘာကြီးကျန်ပြောသလိုလူအန်တာမို့ပဲကိုင်းဟုဒေါသကလေးများထွက်ကပြန်လှမ်းခြေပါပြီးလျင်စွန့်တော်တင်ရန်ဖျားစင်ဘက်သို့မျက်နာကိုလှည့်လိုက်လေ၏ဟေ့ဘာပြောရဲကွာဒီဖိုးကြီးကငါ့ကိုလူအန်တာတယ်လားငါသွားစော်မယ်ငါခုသွားစော်မယ်ဒီဖိုးကြီးကိုအမြင်ကက်နေရကြားလာပြီးဟုဒေါသကြီးစွာပြောလျက်ဒုံတိုင်းနှင့်ဆင်းသွားအမြင်ပြုသည့်အခါညွဝေမှာမျက်လုံးကလေးများပြူးလျက်မဟုတ်ပါဘူးအကိုကြီးရဲ့နေပါအောင်လူအန်တာလို့ဘာကြီးကအကိုကြီးကိုထိုက်ရိုက်ပြောတာမဟုတ်ပါဘူးမသိတဲ့လူဟာအန္နာလို့သာပြောတာပါအကိုကြီးမသိလို့ကျမအကိုကြီးကိုစိတ်မရှိနိုင်တာနဲ့လူအန္တာလို့ပြောတာသိပလားဤရင်းမှတိမ့်အောင်လဲကိုရှိန်သက်ကအောင်မနင်တို့ကလူဘာဝလို့ဒါပညာရှိနဲ့ပေါင်းလို့အခုလိုလင်းလင်းမမပြောတာပေါ့လေထွေးပညာရှိတဲ့ဘာပညာရှိလဲပြင်းပြင်းချင်းညာနေရရိတာရှိတာပဲတဲလီငါထင်တိုင်းပြောလိုက်ရမကောင်းဘူးဟုဒေါနဲ့မောနဲ့ပြောကအတွင်းဘက်သို့ဝင်သွားတော့ကြောင့်ညွန့်ဝေလဲမိမိအကိုကြီးအတွက်များစွာစိတ်မကောင်းဖြစ်ကစွန့်တော်ကပ်ခြင်းအမှုကိုပြုရလေ၏ထို့နောက်သူကိစ္စကိုကိစ္စဖြင့်တဦးနှင့်တဦးစကားမပြောနိုင်ဘဲရှိနေကြရမှထမင်းစားချိန်သို့ရောက်၍ထမင်းပွဲတွင်ဆုံးမိကြသောအခါသို့တိုင်အောင်တင်းအောင်မှအခဲကြည်သေးပုံမရသည့်နှင့်ညွန့်ဝေလဲမျက်နှာရိပ်မျက်နှာကဲကိုခတ်ကစကားတစ်ခေါက်မှမပြောဘဲထမင်းကိုသာငုံ၍စားပြီးလျှင်လက်ဆေး၍မိဖို့ကြောင့်စီသို့ထသွားလေ၏တခဏမျှကြ၍မိဖို့ကြောင့်မှပြန်ထွက်လာသောအခါညွန့်ဝေဤလက်တွင်ပကံလုံးကလေးတစ်လုံးကိုတွေ့မြင်ရလေ၏ညွန့်ဝေလည်းတင်းအောင်စားနေသောထမင်းစပွဲအနီးမှဖြတ်၍ကြောကအိရှိလေကားမှဆင်းမြည်ပြူရာတင်းအောင်ကဟဲ့ဘယ်လဲဟုမိုးချိုးပစ်လိုက်တဲ့ကဲ့သို့သောတခဲနဲ့အတန်းဖြင့်မေးသောကြောင့်ညွန့်ဝေလည်းတစ်ခုလုံးတုံသွားကအိရှိအိမ်ကိုဟုတခွန်းချင်းခရင်စွာပြန်၍ဖြေချလိုက်ပြီးလျင်မြည်တို့အဆိုးပြောခံရမည်ကိုအသင့်နာခံနေသည့်အလားရမိရက်ရာလှေကားခုံမှပင်ရက်၍နေလေ၏တဲငါပြောလို့မှမဆုံးသေးဘူးသွားပြီးပူဇော်ဦးမလို့လားယူခဲ့အခုဒီပကံသူ့စီသွားပို့မယ်အစားခွေးကျွေးပြင်မယ်ယူခဲ့လေငါပြောနေရမကြဘူးလားနင်တို့တွေကြောင့်အရက်ထဲမှာလူကျယ်လုံးနေနိုင်တာသိလားဟုနောက်ငယ်ယုံမြမကမိမိမြည်ယူခဲ့လျင်အတင်းမင်းလာ၍ယူငင်ပေါက်ခွဲပြတော့မည်အလားရှူးရှူးရှားရှားဖြစ်နေသည်နှင့်ညွန့်ဝေလဲခွန်းတုံးမပြန်သာပဲအလွန်စိတ်မကောင်းစွာဖြင့်ဟင်းပကံကိုပြန်၍ယူလာရပြီးလျင်ကလထိုင်တစ်လုံးကိုမိကမျက်ရည်ကလေးများလဲလျက်အကူဖြစ်သူအားကြည့်နေမိလေ၏တိမ်အောင်ကထုံမြပြောရဆိုရုံဖြင့်မကျေနပ်နိုင်သေးသည့်အလားနင်တို့တွေဟာတိတ်ခတ်တယ်နင်တို့မသိတိုင်းညာရင်ညာတဲ့လူကိုဖျားလောက်ထင်တာပဲနင်တို့လိုညံမရှိတဲ့လူတွေကြောင့်မြမပြည်ကြီးမတိုးတက်နိုင်တာပဲညံမရှိတဲ့လူတွေကနင်တို့မကြဘူးတဲ့ဇကားတွေကိုဟန်နဲ့ပန်နဲ့ပြပြရင်နင်တို့ကသူတို့ကိုဖျားဆင်တင်ပြီးရှေ့ခိုးမလောက်ပဲနင်တို့မိမတွေအထူးသဖြင့်အသိဉာဏ်စင်ကျင်နေလို့အလုံးခုလိုဖြစ်နေတာလူညာတွေလည်းလူဘာဝနိုင်တာတော်နောက်နင်ဟိုအိမ်သွားရင်အသက်ပဲဟုကြိမ်းမောင်းကနောက်ဆုံးထမင်းလောက်ကိုဂရင်းတို့ဒေါသနဲ့
သွင်းလိုက်ပြီးနောက်ဆောင်းကြီးအောင်ကြီးနဲ့လက်စီကလက်တုပ်ပွားကိုစက္ကနဲဆွဲယူလေ၏မြို့ဝင်မှာမိမိအကိုကြီးအဖြစ်ကိုရင်ထုမနာဖြစ်လွန်လာ၍သမင်းပွဲကိုပင်မသိမ့်နိုင်ပေအိမ်ခန်းတွင်သို့ဝင်ခဲ့လေ၏အစကမူမိမိအကိုကြီးတက္ကသိုလ်ကျောင်းတော်ကြီးမှပြန်လာလျင်မုတ်ချပင်ပညာရည်များတိုးပွားတက်မြောက်လာလိမ့်မည်မိမိမှာမိန်းကလေးဖြစ်၍ကျောင်းတွင်မနေနိုင်သောကြောင့်အကိုကြီးထံမှပင်ပညာကိုတဆင့်ခံယူတော့မည်ဟုအာကိုကြီးနှင့်ကိုးကြရာမှယခုသောဖရာတရားတော်အတိုင်းတိမ်မွေးစွာနေထိုင်ကျင့်ကြံလျက်တရားအတိုင်းပြောဆိုစီမံခန့်ခွဲပေးတတ်သောကြောင့်မြို့တစ်မြို့လုံးကကြီးညိုကူးစားနေသောသူတော်ကောင်းကြီးကိုပင်ရစရာမရှိအောင်ပြောဆိုပုတ်ခတ်နေကြသောကြောင့်မျောလင့်အားထားခဲ့သမျှတဖြည်းဖြည်းလွင်ပါလျက်အကိုကြီးဖြစ်သူကိုပင်ကြောက်ရွံ့လာသည့်အတွက်တိမ်အောင်အိမ်ပေါ်မှဆင်းသွားသောအတန်ကိုကြားရမှအိမ်ခန်းထဲမှထွက်လာခဲ့လေ၏။အော်ကိုကိုသိန်းရောက်နေရကြပါလား။ညတော်အိမ်ဘက်လှမ်းကြည့်ခဲ့သေးရဲ့။ဘယ်သူမှမမြင်ဘူး။ကိုကိုသိန်းကြောင်းပိတ်လို့ပြန်လာပြီဆိုတာမနေ့ကညွန့်ဝေကပြောလို့သိရတယ်။ညကတော့အိမ်လာအောင်မလားလို့မျှော်မိသေးတယ်။မနေ့ဆော့ဆော့ကလည်းမျှော်မိသေးတယ်။မလာနိုင်တာနဲ့အကဲလက်ခံရင်းဆိုသလိုဘာကြီးကျန်းစီသွားဟင်းကလေးပို့ပြီးမမြင်တာနဲ့ပြန်လာခဲ့တာပဲကိုကိုသိန်းမာရဲ့နော်ဘယ်တော့ကြောင်းပြန်ဖွင့်မလဲဟူ၍မတွေ့ရသည်မှာကြာမြင့်မြည်ဖြစ်သက်ဖြင့်တခွန်မီတခွန်စင်ကစင်ကပြူပြူငါငါပြောဆိုနေတော်လဲတိမ့်အောင်တွင်အိမ်ကနှမကိုစိုးစုံမှ၍မှဗစက်မပိတ်ရသေးမီမိမိအသက်ပေး၍ချစ်သူများကြီးကပါမိမိကြည်၍မရသူအဖိုးကြီးအားပူဇော်ပါဒနေသည်ကိုတွေ့ရသောကြောင့်များစွာမျက်နာမကောင်းပဲအလိုက်တဲ့အစဉ်ပြေုံမျှပြန်လည်ဖြေချခြင်းပြုလေ၏မြ ాయి လေအကင်းပါသူမိန်းကလေးတယောက်ဖြစ်သည့်အလျောက်ကိုကိုသိန်းမျက်နာမကောင်းပါလားဘာဖြစ်လို့လဲဟုအလွန်စိုးရိမ်သောအမှုအရာဖြင့်မေးတော်လေတိမ်အောင်မမိမိဤနှမဖြစ်သူအားပိုင်ပိုင်နိုင်နိုင်ပြောဆိုနိုင်တကယ်သို့ပြောဆိုရန်မဖြစ်နိုင်သည့်အတွက်ဘာမှမဖြစ်ပါဘူးမြ ాయి ဒီပါကြီးကြောင့်ကိုကိုသိန်းကြည့်လို့မရတာတခုပါပဲဟုစကားပြက်စီရင်တူတူတုတ်ပင်ပြန်ဖြေလိုက်လေ၏သို့တော့မြ ాయి ကဤစကားကိုဤနေရာတွင်အပြတ်မခံနိုင်၍ဘာဖြစ်လို့ကြည့်မရလဲကိုကိုသိန်းရဲ့ပါကြီးကျန်းဟာသူတစ်ပတ်သားကိုဘာမှမလုပ်ပါပဲလားဟုပါကြီးကျန်းဘက်မှခုခံကြေပါတော့အတန်ဖြစ်ပြောလိုက်ရာသိန်းအောင်မစိတ်ကိုရှည်အောင်မအောင်ဤမထိန်သိမ့်နိုင်တော့ပဲစောစောကညွန့်ဝေအားပြောကြားတကယ်သို့ဘာကြီးကျန်းလိန်ညာနေပုံတို့ကိုပြောပြလေ၏မြ ాయి လေတခွန်းတပါးရမြဝင်ရေးမပြောဘဲနေပြီးမှတိမ်အောင်စကားစပြည့်ရသွားသည့်အခါအော်ကိုကိုသိန်းဒီလိုယူဆထားတာကိုကိုကိုသိန်းဒီလိုယူဆထားတယ်လို့မြအရင်ကမသိခဲ့ဘူးတကယ်ပညာရှိကြီးသူတော်ကောင်းကြီးတစုကိုကိုကိုသိန်းတသက်ပြင်းမှန်းနေတာပဲပြီးမြို့ကလူတွေဘာကြီးကျန်းပေါ်မှာကြည်ညိုနေတာဟာအလိုနာလိုပဲဆိုတာလေမြို့ကိုကိုကိုသိန်းအထင်သေးပြီးရှုပ်ချရကြတာပဲကိုကိုသိန်း73နှစ်အောင်လို့14နှစ်ရောက်ပြီဆိုတာမြတ်လည်းသိပါတယ်ကိုကိုသိန်းရဲ့ပညာဟာအတော်ကြီးမားတယ်ဆိုတာမြတ်ယုံကြည်ပါတယ်ဒါပေမဲ့ဒီနေရာမှာကိုကိုသိန်းအတွေးခေါ်မှားပြီထင်ပါတယ်ဘာကြီးကျန်းဟာကိုကိုသိန်းတို့လိုတက္ကသိုလ်ကျောင်းကြီးကိုတော့မရောက်ဘူးရှာဘူးဒါပေမဲ့ပညာတော့တက်တာပဲကိုကိုသိန်းတို့တက်တာလေတက်တာပဲသို့ပေမဲ့လူတွေရဲ့တန်တရားကိုဖျောက်နိုင်လောက်အောင်တက်မှာတော့မဟုတ်ဘူးဒါကိုကိုသိန်းရဲ့ချွေရင်းချက်တော့မဟုတ်ပါဘူးကိုကိုသိန်းတို့ရဲ့ခေတ်ပညာမှာကိုချွေရင်းနေတာကိုကိုကိုသိန်းတို့ရဲ့ပညာကတန်တရားကိုတိုးပြီးဖြစ်စေနိုင်တယ်။ဘာကြီးကျန်းတို့များတို့လိုက်စားတဲ့ပညာကတန်တရားကိုတိုးတိုးပြီးဖြည့်ဖြောက်စေနိုင်တယ်။တခູ່ကတန်တရားရဟတ်ကြီးအရှိန်ပိုးပြီးလဲအောင်အားပေးတယ်။တခູ່ကတန်တရားရဟတ်ကြီးဆက်ရက်သွားအောင်အားပေးတယ်။အဲ့ဒါကွာခြားတာပဲ။မြတ်ပြောတာဟုတ်မဟုတ်ကိုကိုသိန်းကိုယ်တိုင်စဉ်းစားကြည့်လေ။တင်အောင်ဒီမြရီဤလေးနဲ့သောမျက်နှာသားကိုကြည့်ကစဉ်းစားနေလေ၏စဉ်းစားလီကိုသိန်းကောလိပ်ကိုမတွားခင်ကဒီလောကအကြောင်းနဲ့ပတ်သက်ပြီးရှိတဲ့တန်တရားနဲ့ယခုကောလိပ်ရောက်ပြီးမှရှိတဲ့တန်တရားဘယ်သိန်းကပိုများတယ်လဲကြီးမားလာတယ်လဲလူတွေပညာရှာတယ်ဆိုတာကိုလုံးလုံးမသိတာတို့တဝက်တစ်ပြက်သိတာတို့ကိုရှင်းရှင်းလင်းလင်းကွင်းကွင်းကော့ကတ်သိအောင်ရှာကြတာပဲမဟုတ်လားကိုကိုသိန်းအခုကောလိပ်ရောက်ပြီးမှရှေးကထက်တိုးပြီးလောကတဘာဝကြီးကိုနားလည်လာသလားဒါမှမဟုတ်ရှေးကထက်တိုးပြီးအစင်းစားရကြက်လာသလားမြ ాయి အတန်ဒီလေးနဲ့စွာစဉ်းစားနေသောသိန်းအောင်ဤနားအတွင်းသို့တလုံးချင်းပြက်သားစွာဝင်လေ၏ဘာကြီးကျန်းနှင့်၎င်း၏စုပ်ပဲပြက်တတ်နေသောစာဟောင်းစာမြင်းတို့အပေါ်မိမိထားခဲ့သည့်ခိုင်မာသောထင်မြင်ချက်တို့သည်
တဖြည်းဖြည်းကျိုးရော်သောဆောင်းကဲ့သို့ပျော်ပြောင်း၍လာလေ၏ကိုကိုသိန်းတို့ပညာလည်းတင်းငယ်တယ်မဆိုပါဘူးဒါပေမဲ့ညအထင်မှာတော့တန်တရားနယ်ကြီးကိုချဲ့ပေးနေရပဲတန်တရားကိုမဖြည့်ဖြောက်နိုင်တဲ့အပြင်တိုးတိုးပြီးဖြစ်အောင်ဟိုလူကတစ်မျိုးပြောဒီလူကတစ်မျိုးဆိုနေဆိုတော့ဘယ်တော့သူတို့သဘောညီညွတ်ကြတာရှိသလဲဒီနေ့ထွက်တဲ့စာအုပ်နဲ့ရှေ့ကထွက်တဲ့စာအုပ်ဟာမတူတော့ဘူးလို့ကိုကိုသိန်းပြောဘူးတယ်မဟုတ်လားဒါပါကြောင့်လဲသူတို့ဟာယထာဘူတဆိုတဲ့ဟုတ်မှန်တဲ့ဉာဏ်ကိုမရကြလို့စန္ဒဝါဝါနဲ့ရှာဖွေဆူးဆဲနေကြရလို့မဟုတ်လားများတော့ဗမာရီအင်္ဂလိပ်ကျောင်းမှာစာသင်တာဟာကိုတီပြီးသားတက်ပြီးသားဟာရီဒါမှမဟုတ်လဲဗုဒ္ဓဘာသာစာပေကျမ်းဂန်တွေထဲမှာပါနေလို့လွယ်လင်းတကူသိနိုင်တဲ့ဟာရီကိုတတ်တတ်စွန့်ပြီးမတိတတိနဲ့လူတက်လုံနေကြတဲ့အင်္ဂလိပ်တွေရဲ့တဝက်တစ်ပြက်ပညာတွေကိုလိုက်နေကြတယ်လို့ဆိုကြတာပဲဘာကြောင့်လဲဆိုတော့ကြည့်လေဒီလူတယောက်တည်းကပင်မဲ့လဲဒီနှစ်ရေးတဲ့ဒီအကြောင်းစာအုပ်ဟာရှင်းနေကြတော့မဟုတ်တော့ဘူးအခုပို့ပြီးအတိကျဲလာပြီဆိုပြီးနောက်ထပ်စာအုပ်ရေးပြန်တာပဲမြတ်ပြောတာကိုကိုသိန်းသဘောမကျရင်မြတ်ကိုစိတ်မဆိုးနဲ့နော်မြတ်စိတ်မှထင်တာပြောမိတာပဲသိအောင်ဒီအင်းမလို့အဲမလို့ငြိမ်သက်စွာနားထောင်နေရမှမြတ်ပြောတာဟုတ်တော့ဟုတ်တာပဲဒါပေမဲ့ဒီလောက်တော့လည်းမဆိုးသေးပါဘူးကိုကိုသိန်းတို့တက်တလောက်တက်လို့အခုဒီအတန်းထိပဲရောက်လာခဲ့ပြီမဟုတ်လားဟုတ်ပါတယ်မြတ်လည်းစောစောကလေးကပြောထားတာပဲဒါပေမဲ့မြတ်ဆိုလိုတာကဒီအင်္ဂလိပ်စာတွေကိုသင်လို့ကိုကိုရဲ့ကိုပိုင်ညာဟာငြိမ့်လာသလားအဲ့ဒါပြောပါတိတ်အောင်ဒီအဖေရကြက်နေလေဤမိမိချစ်သူဤရှိရင်မိမိတိမ်ငယ်သွားမည်ကိုမြားစွာစိုးရင်လေဤကောင်းတဲ့တလောက်တော့ကောင်းလာတာပေါ့မြရဲ့ဘယ်အလကားဖြစ်ပါမလဲမြမယုံရင်စမ်းကြည့်ပါလားဟုဇကားကိုပေါ့သွားအောင်ပြုံးလျက်ပြောလေဤမြတစ်ခုမေးမယ်နော်ကိုကိုသိကိုမယုံလို့မဟုတ်ဘူးဒါပေမဲ့သိရအောင်ပြောကြည့်တာကဲလူတယောက်ဟာမနက်ခတ်စောစောက၈ပါးတီလာယူထားတယ်တဲ့။နောက်မနက်၁၀နာရီလောက်ကျတော့၅ပါးတီလာသူများနဲ့ရောပြီးယူလိုက်ပြန်တဲ့။ဒီတော့သူဟာ၈ပါးတီလာပြက်ကြောလာ။အဲ့ဒီနေ့ဖို့ဘယ်တီလာကိုထိမ့်သိမ့်နေဆိုရမလဲ။ဟာဒါအလွယ်ကလေးပေါ့မြရ။မင်းနေရသေးသလား။၅ပါးတီလာကိုနောက်ထပ်ယူပြီးယူတယ်ဆိုပေမဲ့စင်စစ်မတော့၅ပါးတီလာဟာ၈ပါးတီလာထဲမှာလဲအပါအဝင်ဖြစ်ပြီးသားမို့၈ပါးပဲပြက်မလဲ။အင်္ဂလိပ်လိုမှာတော့၈ပါးတီလာထဲမှာ၅ပါးတီလာထုံမွန်းအကျုံးဝင်ဖြစ်နေရကလားအဲလွဲပြီကိုကိုသိန်းလွဲပြီဒီလိုကြည့်ပြီးလွယ်လွယ်ကူကူတွက်လို့ရတာမျိုးမဟုတ်ဘူး၅ပါးတီလာ၈ပါးတီလာကိုပထမခံယူစဉ်က၈ပါးတီလာကိုပေးသနာတော်မူပါဖရာလို့တောင်းတယ်ဒီတော့၈ပါးတီလာရတယ်နောက်၅ပါးတီလာယူတော့အဟံမန်းနေတိတရတ္တနာတဟပင်စာတီလံဓမ္မယာစာမိလို့၅ပါးတီလာသာတောင်းယူတယ်ဒီလို၅ပါးတီလာတောင်းယူပြီးတဲ့နောက်ဒီလူအဖို့စောစောကတောင်းထားတဲ့၈ပါးတီလာဟာမရှိတော့ဘူး။၅ပါးသာရှိတော့တယ်မဟုတ်လား။စဉ်းစားလေစဉ်းစားရင်အမှန်တိုင်းပေါ်လာမှာပဲ။အဲ့ဒါမျိုးကြတော့ဘာကြီးကျန်းတို့ဟာစဉ်းစားတော့မနေရဘူး။တခဏချင်းဖြည့်ဆို့နိုင်တာပဲ။ဒါကြောင့်များအထင်မှာဘာကြီးကျန်းတို့လိုပုံကူမျိုးတယောက်ဒီမျိုးမှာရှိတာဟာတကယ်တက္ကသိုလ်ကြီးတစ်ခုပဲ။အဲ့ဒါကြောင့်တော်တော်ပြီးစီးပူးရတာပဲ။အဲ့ဒါကြောင့်ပညာအတွက်ကြောရတာကိုကိုသိန်းရဲ့ရှင်းမလား။ကိုကိုသိန်းစိတ်မကြေနိုင်ရင်ဒီညခက်ခက်ခက်ပြဿနာတစ်ခုကိုစဉ်းစားထားလိမနေ့ကျတော့အင်ရှေကူးပြီးမေးကြည့်ပါလားဒုက္ခနဲ့တက်ခနဲ့နဲ့တစ်ချက်မလွဲအောင်ဖြေလိုက်လိမ့်မယ်နေထမ်းတစ်ပြားလောက်ရှိပြီဆိုရင်ဘာကြီးကျန်းအောင်အင်ရှေကွက်ပြက်ကလေးပေါ်တွင်ဒူးတစ်ချောင်းထောင်မိထိုင်ကစီများရွှဲနေအောင်ဆန်းထားသောပဲပြုတ်ကလေးကိုတဖြည်းဖြည်းဝါမြုံရင်းလက်ဖက်ရည်ကျန်းတောက်နေသည်ကိုတွေ့မြင်ရပေ၏ညစီနှလုံးမှာက၎င်း၏တသက်တွင်အခါပေါင်းအရာထောင်မကဖက်ရှုသုံးသက်ခဲ့ပြီးဖြစ်၍ဟောင်းနှံဆုပ်ပြက်လျက်ရှိပြီးဖြစ်သောစာအုပ်တအုပ်ကိုစာလောင်မိုးတိတ်စွာဖက်ရှုနေသည်ကိုတွေ့မြင်ရပေ၏အိမ်ရှိအိမ်ဝရဏကလေးမှတိမ်အောင်သည်ကြည်ကညကမိမိစဉ်းစားထားသောပြဿနာကိုမေးခြင်းအပြင်အဖိုးကြီးအားခြောက်ခြားစေလိုက်ရအောင်မည်ဟုတွေးတောနှစ်သိမ့်နေလေ၏ထို့နောက်ဖျားတင်ရန်ပန်းများကိုရေးစင်းနေသောညွဝေဘက်သို့လှည့်ပြီးလျှင်ညွဝေငါအိရှိအိမ်ကိုခဏသွားလိုက်အောင်မဲဟုပြပြောဆိုဆိုဆင်း၍သွားတော့ကြောင့်ညွဝေတွင်ယမန်နေ့ကပြောစကားများကိုပြန်လည်တွေးကဘာကြီးကျန်းအားမတော်မသင့်ပြုလုပ်ရန်များလားဟုရင်ကလေးများခုံလာသည့်တိုင်အောင်ပူပင်ကြောင်ကြမိလျက်မိမိအကိုကြီးအားမျက်တောင်မခတ်ကြည့်နေမိလေ၏တင်းအောင်သည်ကွက်ပြစ်ပေါ်သို့ရောက်လေပြီဖះဖះဘာကြီးကိုများထိုးလိုက်ကျိတ်လိုက်မလားဟုတွေးတော့ကမျက်လုံးကလေးများပြူလျက်အိမ်ပေါ်မှတဟုန်ထဲပြေးဆင်းလာခဲ့လေ၏ထို့နောက်မောကြီးပန်းကြီးဖြင့်အကူကြီးဘာလို့မလို့လဲဟုအသက်တော်မြတ်အမှန်အောင်မရှူနိုင်မဲမေးလေရာတိမ့်အောင်လဲဟာ
ငါညာစဉ်းစားမိတဲ့မရှင်းတဲ့မိကွန်းလေးတစ်ခုကိုမေးမလို့ပါဟနင်းနေစိုးရင်ရန်ကောသွားအိမ်မှာလှုပ်ရှားရှိရာလှုပ်ချေပြီးမနက်ကစတော်ပဲပြုတ်ကလေးကြံသေးရဲ့မဟုတ်လားခွေးမကိုအပိုခိုင်းလိုက်သွားသွားဟုအေးအေးတတာပင်ပြောတော့ကြောင့်မိမိကိုယ်ကိုမယုံနိုင်အောင်ရှိကသွားဆိုရေးသာပြန်လာခဲ့ရတော့လေမြည်သည့်ကွာမေကွန်းကိုမေးပြီးဘာကြီးကျန်းအမြည်တို့ကွာတို့မြည်နည်းဟုများစွာသိချင်မိလေ၏အင်းလုံမာကလေးကဖြင့်တော်ရှာပါပြီကွာတော်ရှာပါပြီတဲ့ကဲဘာကြီးကိုဘာများမေးမလို့လဲကွက်မလာစဘူးလာတာမလာစဘူးလာဆိုဘာကြီးကိုကျွန်တော်မေးစရာတခုရှိလို့ပါအောင်မဲမင်းတို့လိုရန်ကုန်ပြည်အင်္ဂလိပ်စာရွက်တွေကတို့အဖိုးကြီးတွေစီများမေးလာဆန်းလာလုပ်မယ်ဆိုတာဘာကြီးတော့မယုံကျင်ဘူးကွက်မယုံကျင်ပေမဲ့ကျွန်တော်မေးရအောင်ဒီရောက်နေပြီမဟုတ်လားဘာကြီးရဲ့တိုင်မေးစမ်းမအောင်ကွက်မေးစမ်းမအောင်ဒါပေမဲ့မေးဆိုတာကဒီလိုရှိသေးတယ်ကွက်မသိလို့မေးရလားဘာကြီးဖြေနိုင်ဖြေနိုင်သိချင်လို့မေးရလားမသိလို့မေးတာပဲထားပါဘာကြီးရဲ့အေးမေးရတော့ဖြေရတာပေါ့ကွက်ဒါပေမဲ့မင်းတို့အင်္ဂလိပ်စာပေနဲ့တို့မြန်မာစာပေနဲ့အယူဆချင်းတော့တဲပြီးတူများကြမှာမဟုတ်လို့တို့ပေးတဲ့အဖြေကိုမင်းတို့ကြိုက်ချင်မှကြိုက်မှာကွဥပမာခလေးနဲ့လူကြီးအလားတူရာဇဝတ်မှုတစ်ခုကိုကျူးလွန်တဲ့အခါမင်းတို့လောကီအကြောင်းအရဆိုရင်မလိမ္မာသေးတဲ့ခလေးကအပြစ်ပေါ်ပြီးလိမ္မာတဲ့လူကြီးကအပြစ်လေးမယ်ဒီလိုမဟုတ်လားကွဟုတ်ပါတယ်ဒီတိုင်းပါပဲဘာကြီးကဒါကိုဘလို့များဆိုချင်သေးလို့ပါလဲเออบาจีโรမြမစာပေကျန်းကန်ဘက်ကတော့ဒီလိုမဟုတ်ဘူးကွအမှုကျွလွန်တဲ့နေရာမှာခလေးကလူကြီးထက်တာလွန်ထရောက်တဲ့အတွက်အပြစ်ရှိရမှာလဲခလေးကပဲလူကြီးထက်တာလွန်အပြစ်ကြီးသေးတယ်ကွဒီယူကိုကျွန်တော်သဘောမကျနိုင်ဘူးဘာကြီးဘယ်နည်းနဲ့မှသဘောမကျနိုင်ဘူးခလေးဆိုတာဘာမှသိတာမဟုတ်ပဲကလားဒီတော့ဘမအပြစ်ကြီးနိုင်ပါမလဲအဲ့ဒီအယူအဆတွေပေါ်မှာမှီပြီးမောင်တို့တရားဥပဒေစီရင်ထုံးနေတယ်လှုပ်ထားလေတော့ဘယ်မှာလမ်းမှန်ကြတော့မလဲကွတရားဥပဒေအရာမှာခလေးရဲ့လူကြီးရဲ့လို့ခွဲခြားခြင်းမပြုဘဲအပြစ်ရဲ့အဆောက်အအုံကြီးခြင်းကိုပဲကြည့်ပြီးဆုံးဖြတ်စီရင်မှအပြစ်အထိုက်လျောက်ဖြစ်တော့မပေါ့ကွယ်မင်းစဉ်းစားလေတရားဥပဒေဆိုတာပုဂ္ဂိုလ်ခွဲခြားနေရင်ဘယ်မှာဖြောင့်မတ်ညီညွတ်ပါတော့မလဲပုဂ္ဂိုလ်ခွဲခြားတယ်ဆိုရမှာလေလူကပဲလူကိုခွဲခြားတယ်မဟုတ်လားကွယ်ဒီတော့မှန်ရကန်ရဖြစ်နိုင်ပါမလားကွယ်ခလေးနဲ့လူကြီးအပြစ်ကျူးလွန်ကြပြီဆိုရင်လူကြီးကအတိုင်းရှည်ကိုတိလို့ဆင်ခြင်နိုင်သေးတယ်ခလေးကမတိဘူးမတိတော့ကျူးလွန်တဲ့နေရာမှာတာလွန်သွားတတ်တယ်အဲ့ဒီအခါမှာခလေးကလူကြီးထက်ပြစ်ရှိတော့မပေါ့ကွယ်ဒီနေရာမှာမင်းတို့အယူအဆနဲ့ကောင်းကောင်းကြီးစန့်ကျင်မနေဘူးလားကွယ်သိအောင်ဒီဘာမှပြန်၍မပြောဘဲငြိမ်သက်စွာစဉ်းစား၍နေလေ၏ထိုအခိုက်ခွေးမသည်ပဲပြုတ်စည်းစမ်းကိုလာ၍ထည့်ပြီးပြန်သွားလေ၏ကဲကဲမင်းမေးကျင်တယ်ဆိုတဲ့ဟာကိုမေးစမ်းမအောင်ကွယ်ကြားရအောင်ဘာကြီးတို့တက်တလောက်မှတ်တလောက်တော့ပြောရတာပေါ့ကျွန်တော်မေးကျင်တာကတော့ငါးပါးတီလာထဲမှာပါတဲ့ကာမေသူမိစ္ဆာစားတဲ့နေရာမှာလင်းရှိမိမတယောက်ကသူ့မှာလင်းမရှိပါဘူးလို့ပြောတာကိုယောက်ျားတယောက်ကယုံကြည်ပြီးတကယ်အလွတ်အလပ်ထင်ပြီးပေါင်းတင်ဆက်ဆက်မိပါရောအဲ့ဒီလိုပေါင်းတင်ဆက်ဆက်မိရမှာပရဒါယကံလွတ်မလွတ်ပါပဲဩပရဒါယကံဆိုတော့စကားကမပြည့်တတ်သေးဘူးကွယ်ပရဆိုတာကသူတပါဒါယဆိုတာကမယားဒီတော့ပရဒါယကံဆိုတာသူတပါမယားကံဆိုတာလောက်ပဲရှိသေးတကွအင်းမင်းအမေကတော့တော်တော်ကောင်းတဲ့အမေတခုပဲအခုကာလလူငယ်တွေတဲပြီးသိချင်ကြလိမ့်မကွတိလဲသိထိုင်တကွအင်မတန်အရေးကြီးတဲ့ပြဿနာကြီးကလားကဲကဲဖြေရတာပေါ့မင်းမေးတဲ့အမေကိုကျန်းကန်အရာဖြေရမယ်ဆိုရင်အဲ့ဒီယောက်ျားဟာပရဒါယိကကံမုတ်ချအားဖြင့်ထိုက်တကွဟာဘာကြီးอ่ะဘာအတွက်ကြောင့်ထိုက်ကမှာလဲသူ့မမသိပဲဟာမိမကိုယ်တိုင်ကသူ့မလင်းမရှိပါဘူးလို့ပြောနေတာပဲဒီတော့ယောက်ျားကလွန်ကျူးမိမှာပေါ့တကယ်လို့မိမမှာယောက်ျားရှိမှန်းသာသိမယ်ဆိုရင်ဘယ်ကျူးလွန်ပါမလဲအခုလို့မိမကသူ့လွတ်လပ်ပါတယ်ဆိုလို့ယူပြီးပေါင်းသိမိတော့တာယောက်ျားမှာဘာမှမသိတာမို့ပြစ်ချက်မလွတ်ထိုက်ပေဘူးလားဘာကြီးမလွတ်ဘူးကွမလွတ်နိုင်ဘူးမင်းပြောတာကပါဏာတိပါတာသဘောခက်ဆန်ဆန်ပြောနေတာပါဏာတိပါဒနဲ့ကာမေသူမိစ္ဆာစာရဟာသဘောချင်းမတူကြဘူးအထာတာလိနီအထာကထာမှာပါလာတိပါဒကို၅ပါးပြပြီးကာမေသူမိစ္ဆာစာရအင်္ဂါကြတော့၄ပါးသာပြထားတဲ့ကွက်ကာမေသူမိစ္ဆာစာရအင်္ဂါ၄ပါးဆိုတာကတော့အကမဏိယဝိတ္ထုမတော်လာမလွန်ကျူးအပ်တဲ့မိမ့်မှလည်းဖြစ်စီတတမီတေဝနာစိတ်တံထိုမိမ့်မှတို့၌မိဝဲလိုတဲ့စိတ်လဲရှိစေတိဝနာပယောကောမိဝဲရန်လုံလနဲ့လဲရှင်စီမဂိနမဂပတိပတိ
အဓိဝါဒနမတ်တစ်ခုဖြင့်မတ်တစ်ခုကိုကျင့်ရ၌တာယာတဲ့စိတ်လည်းရှိစေအဲ့ဒီအင်္ဂါ၄ပါးညီညွတ်ရင်ကမ္မပဋ္ဌမြောက်တော့တာပဲပါဏာတိပါဒမှာပါဏတိတာတရားအမှတ်ရှိသည်လည်းဖြစ်စေဆိုတာပါတယ်အဲ့ဒါလို့ကာမေတုမိစ္ဆာစာရမှာအာဂမနိယဝိထုတိတာအာဂမနိယဝိထုမသားမလာအပ်တော့မိမလည်းဖြစ်စေဆိုတဲ့အင်္ဂါမပါဘူးဒီတော့အမှတ်တညာမပြားထန်းတော့ဘူးဆိုလိုရင်းမှာတော့ကမနိယသွားလာအပ်တဲ့မိမမှတ်ပြီးမိဝဲတော့လေဝိထုမှာတော့ကိုထင်တယ်လို့ကမနိယမဟုတ်ပဲအကမနိယမသွားမလားမလွန်မကျူးအပ်တဲ့မိမဖြစ်နေလို့စင်စစ်အပြစ်မလို့ဘူးလို့အမှတ်ပြီးတော့ဘယ်နဲ့လဲသဘောကျရဲ့လားကျန်းကန်ရဲ့အဆုံးဖြတ်ကိုအကိုကြီးထမင်းစားရအောင်အေးတောင်ကုန်ပြီဟူသောအတန်ကြား၍လှဲ့ကြည့်လိုက်မှပင်ထမင်းစားချိန်ရောက်၍ညို့ဝေထမင်းစားလာခေါ်နေသည်ကိုတရိယာကထမြည်ပြင်လေ၏မင်းလည်းစဉ်းစားအောင်လေသဘောမကျရင်လာမေးသေးတာပေါ့ကွယ်ဟူအဖိုးကြီးကပြောလေ၏အိမ်သို့ရောက်၍ထမင်းပွဲ၌ထိုင်မိသည့်တိုင်အောင်စကားတစုံတရာမပြောစင်စားတွေးတော့ရည်သာနေသောကြောင့်ညွန့်ဝေလဲမျက်နှာရည်မျက်နှာကဲကိုခတ်ကအကိုကြီးဘဲနဲ့လဲဘာကြီးကိုဘလို့သဘောရလဲအကိုကြီးတို့ကောလိကဆရာရင်းနဲ့ဘဲနဲ့နေတယ်လဲကျမလဲမမမြကြီးပြောမှသိတော့တယ်မမမြကြီးအခုနမှပြန်သွားတယ်အကိုကြီးကိုလာဆောင်နေတယ်နောက်တော့မဆောင်နိုင်တာနဲ့ကဲလာရင်အိမ်ဘက်လာပါအောင်လို့ပြောလိုက်ပါဆိုပြီးထွက်သွားတယ်ထမင်းမြန်စားပြီးလိုက်သွားလीတော်တော်ကြာမမမြကြီးကစိတ်ဆိုးနေအောင်ပဲတင်းအောင်ဒီထမင်းလောက်ကိုဗစက်သေးသို့တွင်းမီလောက်ပြီးမှမတွင်းသေးတဲဒီကောင်မလေးကနောက်တီးနောက်တော့ဟုငေါ့တယ်လို့ပြောကမူမမန်စာပြုံးလိုက်မိသည်ကိုဖုံးကွယ်လို၍ထမင်းလောက်ကိုအမြန်သွင်းကဟန်နှင့်ပန်နှင့်စားနေလေ၏ညို့ဝေကဘာကြီးကျန်းအိမ်တို့တနှစ်ဟင်းတစ်ခွက်မမန်ကြီးပို့ရတော့မည်ဖြစ်၍ရောင်းမလောင်းမမြရီကိုပင်စိတ်ထဲမှကျေးဇူးတင်၍နေလေ၏